明拉巴先，你们的那个龙啊，路过一年不得的张亚瑞哥，正式被你的多单百姓 podcast season 啊里就做罢了。第 season 个 Frontier 密码呢 ，Foundation 系统介入个不帮正式打批罢了。怎么个啥呢吧？第二遍马龙，路也出得来嘞，密码那个也正常哩嘛。Coronavirus 批报开没所以，但是呀，当然是对个，该为哪嘛啦？第 virus 报个正常那个对路嘞。 公共东西，公什么？公这边感觉到，病房都严格在那说，经常我不比较正常不进来的我。那俺也正当面过年少少一点嘛，专派专业木过不几个，要加开了吧？第三嘛个，三年嘞也没弄个一大摊儿皮皮，这嘛三年个十来天才被到马皮扒嘞。酷路前伢咯，像我们有人生正常嘛系列不阿里做。 看看啦，这个玻璃路表路也罢嘞。人生正常哈，路桥上个呀老你太木，这生意说差别没。这个嘛咯，现在物业这当那厂家你太你也罢嘞。你妈的那个龙马是嘞，查正常嘞，乌不嘛阿些民间正常嘛所以嘞，现在物业个土地你罢嘞。古拉他们个破个嘞，路业土地的正常哩呢不得比，特别在这个土边差罢嘞。 都所以那个正常的嘛，正常的 virus 股市比天朝路没有的前年提要多马股吧呗。那趟实施可能嘛，特别个的三人嘛破表他那个咯，你妈的那个龙马是的，正常物业高档那趟看哈，路业超档超档老大的台木，但是路他的那样的嘛，被这边的那样的路说吧嘞。哎，路业的土产的起码 COVID-19 批报木股加回步，正常那个不如西面的东表你吧的嘞。 就对啦，我知道未来我讲啊，讲未来没打算的，啊，超大的，我老嘛老大，我知道个别来的进来这，但知道老的家伙，我知道未来的，知道的未来谁的，啊，知道我不在哪里啊，不在哪边，对，知道谁骗的，咱那边干不了谁骗嘛，我未来的，对，知道。 您正正常个购买五羊奶皮个标价起来吧？正常哩嘛，有个股市是不多个嘞，正嘛以后标位哩六年嘞六多个数吧嘞。那嘛是少哩嘛，啊到茶叶，哎呀，那就老股市票没来钱了。哎，这哪里的股就老，这哪里来都那师傅就老别人联系耶。 然后我头上拉对了，对，现在的人没啥的，然后台湾那边都没付出，厉害的，我是在那股，然后头上对了，这样那对了，然后这嘛头上对没，我这那这嘛，然后我那别啥的，这个在这嘛这边啥子那边谁呢？在多这边也谁呢？然后。 这样不下来咯，就老把么叫过咯，这样不下来，就老路边么我这地方嘛，就老哪里来，就老路边嘛，不见人这样的，不见人呆没，前头呀就老，俺也是在看咯，在到我咯，今年咯，今年就到哪咯，前头就看呆嘞，然后美国。 都俾佢做老公嘅，下你咧仲有雇一把車俾我低頭喎，上到攞車攞你啊攞出邊啊就咁輸咗啦，咯。特別咪咧，炒到你隻家咯，正常啲嘛。COVID-19 出波嘅咪所以，像正嚟你咪路咪用自家包。但係咧，正常啲，路易所查內幕咗，兩人趁難佢哋被捕當數你家包咧。另外，正當面過年收收嘅啲嘛，再拍專業冇個報紙噶。什麼是你那個？ 六波地区，年今朝那个，今朝十几个都，今朝五月小车节嘛，喏，大概五个比六万没。然后第二嘛，来的今朝那个，啊，哈给啥到的，顾客啊搞不着的，啥给啥到的全部都嘞。比了看下咯，这个东边去的是路线，东边去的今朝有宽敞那边少哦，那样的我对这个看你搞不着嘞。 哎，如果咱们要去生产交到比这路线，哎，有个部队的如果面上的偏保是有嘛，透不了孤单才工作的，这路生产偏是不离，正常工作吧的。所以，这种我们讲的，工作里边要注意，但因为မြန်မာနိုင်ငံရဲ့ပြဿနာကကျန်းမာရေးဝန်နဲ့မလုံလောက်တဲ့ပြဿနာ။နောက်တခြားလိုအပ်တဲ့ facility ကိုအထောက်အကူပစ္စည်းတွေမလုံလောက်တဲ့ပြဿနာတွေရှိတယ်။အဲ့ဒီအတွက်သေချာစနစ်တကျလုံနိုင်မှာမလားဆိုတော့စိုးရိမ်တွေတော့ကျွန်တော်တို့ရှိပါတယ်။အကောင်းဆုံးကတော့အများဆုံးလွတ်တဲ့သူတွေကိုအများဆုံးလွတ်ပေးဖို့နောက်တစ်ခုကအသက်အရွယ်ကြီးတဲ့သူတွေကျန်းမာရေးမကောင်းတဲ့သူတွေကိုသေချာစီစစ်ပြီးတော့အများဆုံးလွတ်ပေးဖို့ဆိုတာကိုချက်ချင်းလုပ်လို့ရပါတယ်။လက်ဆေးပါလက်ဆေးပြီးမှဝင်ပါပြီးခဲ့တဲ့တစ်ပတ်ကအင်းစိန်ကျင်းထောင်ကိုထောင်ဝင်စာသွားတွေ့ခဲ့တဲ့ကျင်းသားတွေရဲ့ဆွေမျိုးတွေနဲ့ဒိုးအတန်ကစကားပြောခဲ့ပါတယ်။သူတို့တွေကကိုရိုနာဗိုင်းရပ်စ်ကိုအကျဉ်းထောင်တွေထဲမှာကူးစက်ခံရမှာကိုစိုးရိမ်နေကြတယ်လို့ဆိုပါတယ်။အင်းစိန်အကျဉ်းထောင်မှာသူမရဲ့အမျိုးသားကိုထောင်ဝင်စာလာတွေ့တဲ့မက်ခင်မျိုးအောင်ကအခုချိန်ကဒီလိုခုဒါထဲတော့ဝင်ရတော့မရှိဒီလိုကျမတို့အပြင်မှာပေါ့ဒီအပေါက်ထဲကိုမဝင်ခင်ကျမတို့ပကတိုင်းလို့အခုဒီရရင်လည်းအထဲထဲကိုဝင်ပြီဆိုဟိုဝင်းထဲကိုသွားတာမျိုးကိုဒီနားမှာတိုင်းတယ်အဲ့လိုတိုင်းတယ်သူတို့တော့ကိုဒီယောဂနဲ့ပတ်သက်ပြီးတော့ဂျင်းပြုတ်ရတိုက်တယ်တဲ့ရောအထောင်နှမားတွေကိုတဲ့ကိုတင်အောင်ပြန်လူတင်အောင်မတောက်ဖြစ်ပါဘူးသူတို့ကတောက်နေရတယ်နေတိုင်းတိုက်တာတဲ့အခုအဲ့ဒါယောက်ျားလုပ်တဲ့လူကတော့ပြောလိုက်တယ်မိန်းမအားတဲ့တောက်တဲ့အင်းတောက်နေတယ်လို့အဲ့ဒီဥစ္စာလည်းတဲတဲ့သူကပြောတယ်လူမှုကွန်ရက်စာမျက်နှာတွေပေါ်မှာတော့ဂျင်းပြုတ်ရက COVID-19 ကိုကာဝယ်ပေးနိုင်တယ်လို့ခေတ်စားနေပါတယ်ကျွမ်းကျင်တဲ့ပညာရှင်တွေကအဲ့ဒီအချက်ကမမှန်ကန်ကြောင်းပြောဆိုနေပေမဲ့လည်းအကျဉ်းထောင်အပါအဝင်နေရာတော်တော်များများမှာတော့ကြက်ကြက်ပြက်ပြက်ပေါ်ထွက်နေသေးပါဒေါက်တာသူရိန်လိုင်းဝင်းရှင်းပြတာကကျဉ်းချုပ်မျိုးဖြစ်နိုင်တာကကျွန်တော်လုပ်လို့ရတာကဒီမှာကူပူနေရဆိုရင်ထောင်မချောင်းကျုံးနေရဆိုရင်ကျဉ်းချုပ်ရဆက်တယ်လေကူပူဆက်ဆိုတဲ့အခါကျတော့ကျွန်တော်ချွေးပွင့်သွားအောင်သူ့ရဲ့ဒီbody temperature ကိုခဏကိုကြာဝအောင်ဒါမှမဟုတ်လေကြောင်းရှင်းသွားအောင်ချွေးထွက်လာအောင်တော့ကျွန်တော်လုပ်လို့ရတော့တယ်ဒါပေမဲ့COVID-19 ကိုကြောက်တယ်ဆိုတဲ့အထောက်အထားတစ်ခုမှမရှိဘူးကျွန်တော်တို့ကဆေးတစ်ခုပေါ့နော်ပစ္စည်းရာတစ်ခုကကောင်းတယ်မကောင်းဘူးရောကောင်းတယ်မကောင်းဆိုပြောဖို့အတွက်ကိုကျွန်တော်တို့ကနှိမ့်နေချီပြီးကျွန်တော်တို့ကဟိုပေါ့လေးလာချက်တွေလောက်ရတယ်ဒီအများကြီးနဲ့လောက်ရတယ်အဲ့တော့တယောက်နှစ်ယောက်မှာတက်တာတယ်ဒါမှမဟုတ်ဆယ်ယောက်လောက်မှာတက်တာတယ်ဆိုရင်တော့လည်းဒီဆောင်လုံလောက်တဲ့အထောက်အထားမဟုတ်ဘူးအဲ့တော့ဟိုကျွန်တော် conclusion နဲ့ပြောရရင်တော့ဂျင်းပြုတ်ကြီးက COVID-19 မှာပေါ့symptomatic treatment ကခဏကိုတက်တာရင်တော့တက်တာပြင်မယ်ဒါပေမဲ့ယောဂကိုပြတ်ကင်းစေတယ်ဆိုတော့အတီးတီးချက်လုံးဝမရှိဘူးကျွန်တော်ဆိုရင်နာကရင်းလို့ရတော့ကြောက်တယ်ဆိုပြီးလူတွေကြားထဲမှာဟာဒီယောဂတိတ်မဆိုးပါဘူးလို့ထင်ပါဘူးဆိုကာဗယ်နီးကအဓိကပါစိတ်ကြီးတို့တွေကိုဘယ်မှာမသိဘာမှမသိရသေးတဲ့ဒီချာသေးတဲ့စိတ်ကြီးတို့တွေကိုအားကိုးနေတဲ့အစားကိုယ့်ကိုယ်ကာဗယ်နီးကိုအဓိကလုပ်ဖို့ပဲလိုအပ်ပါတယ်အချင်းထောင်ရဲ့ဆေးရုံတွေမှာဆိုရင်တော့ဂရင်းတွေကတပေးစီခွာထားတယ်လို့ဆိုပါတယ်ပညာရှင်တွေကတော့လူတအုပ်နဲ့တအုပ်ဟာအနည်းဆုံး9ပေလောက်ခွာပြီးနေထိုင်မှုအကြံပြုထားပါတယ်။မက်လာတတိယဘက်အတွင်းမှာတော့နေပြည်တော်မှာပြည်ထောင်စုဝန်ကြီးဌာနကဦးဆောင်ပြီးအကျဉ်းသားတွေလျှော့ချဖို့အတွက်အစည်းအဝေးတစ်ခုပြုလုပ်ခဲ့ပါတယ်။ဒါပေမဲ့လည်းအဲ့ဒီအစည်းအဝေးနဲ့ပတ်သက်ပြီးအခုအချိန်ထိဘာထုတ်ပြန်ချက်မှမထွက်လာသေးပါဘူး။အဲ့ဒီအစည်းအဝေးကိုမြန်မာနိုင်ငံလူ့အခွင့်အရေးကော်မရှင်ကကိုယ်စားလှယ်တွေလည်းတက်ရောက်ခဲ့ပါတယ်။အဲ့ဒီကော်မရှင်ရဲ့ဥက္ကဋ္ဌဖြစ်တဲ့ဦးလာမြင့်ကအဓိကတော့အဲ့ဒီမှာကတော့သူတို့ကတော့အကျဉ်းသားတွေလွတ်ဖို့ကိစ္စစီစစ်တာလေစီစစ်တာတော့ဘလို့မူနဲ့လွတ်ရင်ကောင်းမယ်ဆိုမူသမလားကိုတင်ပြဖို့သူဆွေးနွေးတာလေဆွေးနွေးတော့အန်ကယ်တို့ကတော့အကျဉ်းတော်တွေစစ်စင်တော့ဒီတစ်ခေါက်လွတ်တင်တော့ကပါကင်းရနေမှာပါခဲ့တဲ့လူတချို့ရှိခဲ့တယ်အဲ့ဒီလူကိစ္စတွေတင်ပြတာရှိတယ်နောက်အန်ကယ်တို့ကကြံပေးတာတော့ဒါတွေကလွတ်တာတော့အန်ကယ်တို့ကြံပေးတာပြောတာပေါ့နော်အဲ့ဒါတော့ဒါလဲဆိုတော့သူတို့လောက်တာမလောက်တာတပိုင်းတော့အကေတို့ကတော့လွတ်မဲ့တူဘူးလွတ်မဲ့ဆိုရင်လွတ်မဲ့တူဘူးဘာဖြစ်လို့နှစ်စမ်းပြက်တွေစောက်ပါလဲသိတယ်မလားဖြစ်နိုင်တယ်အပြင်မှာလောက်ရကန်ရတာသူတို့ကထိမ့်ဖို့ရလို့လားပေါ့နော်ဒီလွတ်လိုက်ပြီးတိုင်းနဲ့ပြီးသွားတာမဟုတ်ဘူးလေသူတို့ကဟိုရာဇဝင်ကိုကျူးလွန်တာကြီးသူတို့လွတ်လိုက်ခါမှာသူတို့ကပြည်သူကိုဒုက္ခပေးတာမျိုးမဖြစ်ဖို့ရလို့လေပေါ့အဲ့လိုကာဝယ်မှုတွေတော့လိုမှာပေါ့နော်လွတ်တယ်ဆိုမဲ့လို့ဒါပေမဲ့အကေတို့ကတော့ဖြစ်နိုင်ရင်ပေါ့ဖြစ်နိုင်ရင်တော့သူတို့ဘာလို့နှစ်စားတဲ့ဒီစောင့်မလဲဒါတော့ကိုယ့်အကူနိုင်ငံကြီးကသုံးချက်နိုင်တဲ့ကိစ္စပဲလေလက်ရှိအချိန်မှာတော့အကျဉ်းသားတွေနဲ့သူတို့ရဲ့မိသားစုဝင်တွေကတော့လွန်ငင်းချမ်းသာခွင့်ကိုစောင့်မျှော်နေဆဲပါအခုတင်ဆက်ပေးခဲ့တဲ့အစီအစဉ်ကိုနားဆင်ကြရလို့ကျေနပ်မယ်လို့ဒို့အတန်ဖွဲ့သားတွေကမျှော်လင့်မိပါတယ်ဒီအစီအစဉ်ကိုတင်ဆက်ပေးခဲ့တာကတော့ Frontier မြန်မာမှသတင်းတောက်ရဲမွန်ဇာနီနဲ့ Diane James တို့ဖြစ်ပါတယ်တို့အတန်ပတ်စဉ်အတန်းလွင့်အစီအစဉ်ကို Frontier မြန်မာရဲ့ website နဲ့ Facebook စာမျက်နှာတွေအပြင်တို့အတန်ရဲ့ Facebook စာမျက်နှာ SoundCloud YouTube အကျဉ်းတို့ကနေလည်းဝင်ရောက်နားဆင်နိုင်မှာဖြစ်သလို VOA ကထုတ်လွှင့်တဲ့ Radio အစီအစဉ်မှာလည်းစနေနေ့ည9နာရီကနေ10နာရီအတွင်းနဲ့တနင်္ဂနွေနေ့နံနက်6နာရီကနေ9နာရီအတွင်းမှာလည်းနားဆင်နိုင်ပါတယ် ဒီ season ကို မြန်မာ နိုင်ငံ ဆိုင် ရာ Netherlands တန်ရုံး က ပံ့ပိုး ကူညီထားပြီး Frontier မြန်မာ နဲ့ Foundation Hirondero က ပူးပေါင်း တင်ဆက်တာ ဖြစ်ပါတယ် နောက် တစ်ပတ် တွေ မှာ လဲ စောင့်မျှော် နားဆင်ကြဖို့ ဖိတ်ခေါ်ချင်ပါတယ် တို့ အတန် အစီအစဉ် ကို နားဆင်ပေးတဲ့အတွက် ကျေးဇူးထူးတင်ရှိပါတယ် မင်္ဂလာရှိသော နေ့ လေး ဖြစ်ပါစေရှင်